မင်္ဂလာပါခင်ဗျာကျွန်တော် Trust Entertainment ကနေစီစဉ်တင်ဆက်တဲ့ Let's Play the Game with the Cash ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဘက်မှာတော့ကျွန်တော်ကမကြသိမီယာမှာထွက်ရှိထားတဲ့မှတ်တိုင်ဇလန်တွေကနေပြီးတော့ဘိုးအဖြစ်တရုတ်ဆောင်ထားတဲ့ကိုပီတာမင်းနဲ့အတူအုတ်ကာအဖြစ်တရုတ်ဆောင်ထားတဲ့ကိုကောင်းဆိုင်ကိုဖိတ်ခေါ်ထားပါတယ်ခင်ဗျာမင်္ဂလာပါညီလေးတို့မင်္ဂလာပါခင်ဗျာဆိုတော့ Family Media မတည့်ရဘူးပေါ့နော်ဆိုတော့အခုဘာတွေလုပ်ဖြစ်နေကြလဲကျွန်တော်တခြားလောက်ပြောပြပါအောင်ဒီပရိသတ်တွေလည်းသိချင်နေကြမယ်နဲ့တူတယ်ဟုတ်ကျွန်တော်ပြလိုက်မယ်နော်အခုလောဆယ်တော့ကျွန်တော်တို့ခုမှပြန်တွေ့ရပါတော့ပထမအဦးဆုံးဒီမှာအမ် game program ရိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့အမ်တခြားတပ်ပုံရိုက်တာပါညာအဲ့လောက်တော့ရှိရပါတော့ဟုတ်ကျွန်တော်ကတော့အခုအပြင်မှာတော့ photo shoot လေးတော့ရိုက်နေပါတော့နောက်တော့ short entertainment အစီအစဉ်ပဲဟိုဇလန်းလေးမှာတော့ပါဝင်ဖို့ရှိပြသေးတယ်ဗျာဟုတ်ကဲ့ကျေးဇူးပါဆိုတော့အခုကျွန်တော်တို့ကဒီအာကျွန်တော် drama လေးတွေပြီးပြီးသွားပြီပေါ့နော်ဆိုတော့အဲ့ဒါကျွန်တော်မှတ်တမ်းရလဲအရန်အောင်မြင်ထားတယ်ပေါ့ဆိုတော့ကျွန်တော်တို့ကဒီ game show လေးရေပရိသတ်တွေကို entertain ဖြစ်စေရ US နဲ့ကျွန်တော်ဒီ game show ကျွန်တော်အစီအစဉ်မျိုးရိုက်လိုက်တာပေါ့ဆိုတော့ဒီ game show မှာကြာကျွန်တော် eat or answer လို့ကျွန်တော်ပေးထားတယ်ပေါ့နော်ဆိုတော့ကျွန်တော်အချိန်မှတည်တဲ့စားကောင်းတောက်ဖွဲ့လေးနေတယ်ပေါ့ဆိုတော့ပြီးတော့ကျွန်တော်မိကုံးလေးမြင်မယ်ပေါ့နော်ဆိုတော့အဲ့တော့စားကောင်းတောက်ဖွဲ့လေးနည်းနည်းလေး mix set ကြည့်လိုက်အောင်ကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင် fish smoothie ရှိမယ် fish smoothie ရှိမယ်အာဒီဘက်မှာဆိုလို့ရှိရင်အာထပ်ပြီးကြည့်မယ်ဆိုလို့ရှိရင်ဝါပိုးနဲ့ဒိန်ရှင်နဲ့ရောထားရလေးရှိမယ်ဆိုတော့ဝါပိုးလှလှလေးပေါ့နော်ကျွန်တော်ပြူးကြည့်နေတဲ့ဥစ္စာလေးပေါ့နော်ဆိုရင်ဒီဘက်မှာငါးမျက်လုံးကြော်လေးရှိမယ်နော်ငါးမျက်လုံးကြော်လေးရှိရင်ငါးမျက်လုံးကြော်တာတံပူရာလေးလှုပ်ထားရတဲ့တူရယ်ဒါလည်းဆက်ဒီဘက်မှာအာကြက်အသေးဖြော်ရေးနော်ဆိုတော့နည်းနည်းလေးတော့ကောင်းတယ်လို့တော့ပြောရပါတယ်အစိမ့်နေလားအာပြုတ်ပြီးသားထင်တယ်တောက်လို့တော့ရအောင်လို့လှုပ်ထားတယ်ဆိုတော့ဒီဘက်ကကြတော့ဂျင်ဂါသီးဖြော်ရေးခါကြောက်တယ်နော်ဂျင်ဂါလေးဆိုအစိမ့်စိမ့်လေးပေါ့နော်အဲ့တော့လုံးဝ healthy ဖြစ်တာပေါ့ဂျင်ဆော့ထားတဲ့သူတွေဆိုအရင်ကောင်းတယ်ပေါ့ဆိုတော့နော်ဆိုတော့ကျွန်တော်ပဇွန်နဲ့ငရုတ်သီးဖြော်ရည်နော်ဆိုတော့ဒါလေးအချက်စားကောင်းတောက်ဖွဲ့လေးနဲ့ကျွန်တော်တို့စပြီးတော့ပြန်တွေ့ကြတာပါကျွန်တော်ကကြတော့ကိုကောင်းဆိုင်ရုံပြေးမယ်ကိုကောင်းဆိုင်ရင်ကဗီတာမင်ကိုမြေလိုက်ပါဗီတာမင်ကကျွန်တော်ပြန်ပြေးပေါ့နော်ဆိုတော့အဲ့တော့ကျွန်တော်ပြန်စလိုက်အောင်စလိုက်မယ်ဆိုတော့ကျွန်တော်ကဘယ်ကနေစမလဲဆိုတော့အာ fish smoothie ရတဲ့စလိုက်နော်Okay. Yeah, no? တတော်လေးကောင်းကောင်းလေးလှုပ်ထားနေတူပါတယ်။နော်စားလိုက်ပါ။ဖြည့်ပါပဲ။ Okay. ဘိုးနေတဲ့နှစ်ယောက်သားအတူတူရေရှိုးမယ်ဆိုရင်ရှိုးမလား။ဟာလှုပ်ပါလေ။ရှိုးမလား။ချိုးချိုးချိုးတော့ပါလေ။ဒါတော့တယောက်တည်းပဲကောင်းပါလေ။သူကရေချိုးရင်ကြာကိုကအေးပတ်သွားနိုင်။ရေချိုးရင်ကြာရွယ်။အကြာချိုးတော့မကောင်းဘူး။အကြာကြီး။ကြီးပြောင်းတယ်။အကြာချိုးကြီးပြောင်းတယ်နော်။မချိုးဘူးလေနော်။အရန်နေနိုင်ခဲ့ပြီးတော့မချိုးဘူးဆိုတာဒါမဖြစ်တဲ့ဒါအလိုမျိုးလား။စိတ်ကောက်တယ်။ဟာ okay ဟုတ်ပါပြီ။ဆိုသူ့ကိုစားရွေးပေးပါဦးတခု။ဟုတ်ပါကျင်းကားတိဖြော်ရေကျင်းကားတိဖြော်ရေအော်โอเคကျင်းကားတိဖြော်ခါခါလေးတော့လိုက်နော်โอเคလွှဲပါလေဗီတာမင်အားတဲ့ဗမာနော်မန္တလေးသားဖြစ်တယ်တဲ့ဒါပေမဲ့တရုတ်နှစ်ကူတော့ရွေးရကတော့ပဲအင်ဂျင်နဲ့ဂရောင်းနေရာတွေ့လိုက်တယ်တဲ့ချစ်သူကတရုတ်လားတဲ့ဘယ်ချစ်သူကမှာတော့စင်ငယ်ပါဆုံးကစင်ငယ်မို့လို့တရုတ်เจ้าမှာတရုတ်ပုံเจ้าမှာရီးစားသွားရှာတာအဲ့ဒါအဲ့ဖြစ်ချင်တော့ကြတော့ဗါတော့မိโกတွေမုံပြီးမျက်ရည်တွေကျပြီးပြန်လာခဲ့ရတယ်ရီးစားလည်းမရ Honestly ပြင်နော် Honestly ပြင်နော်ဒါအဲ့ဆိုတရုတ်သားကတော့ဒါဒီဘဝသားကတော့မဟုတ်ဘူးရီးစားသွားရှာတာရီးစားသွားရှာတာမရခဲ့ဘူးအာမျက်ရည်မှုပြီးပြန်လာခဲ့ရပါဘူးပြန်လာခဲ့ရလိမ့်နေရနော်ဒေတာရအောင်လိမ့်ပါဘူးโอเคဆိုတော့ကျွန်တော်ကိုစာအုပ်တစ်ခုခုအာပေးပါအောင်အရင်မိโกမမိခင်အရင်ရွေးပေးโอเคဒင်ဂျင်နဲ့ဝတ်ဖို့ကောင်းပြီပါပဲရတာစာကြည့်ခိုင်းနေဘဝမှာအချက်ဆုံးသူကဘယ်သူဖြစ်မလဲတဲ့ဘဝမှာအချက်ဆုံးသူလားဘဝမှာအချက်ဆုံးသူဆို Blackpink က Lisa โอ้ซ่าซ่าโอ้ဘဝမှာအချက်ဆုံးသူကတော့အမေကိုဘဝမှာအချက်ဆုံးကတော့အမေပေါ့နော်ပြီးတိုင်းအဆင်ဆင်ပေါ့နော်အဲ့လိုမျိုးလေးပေါ့ဆက်ရရှိရဒီအချက်ဆုံးမပါဘူးလေပထမအချက်ဆုံးပဲပါဆိုတော့ဘာမှပထမဆုံးအချက်ဆုံးကတော့ကို့အမွေခဲ့တဲ့အမေပဲပေါ့ဘာသူမဆိုးပေါ့နော်ကို့အမွေခဲ့တဲ့အမေကိုတော့အချက်ဆုံးလို့ထင်တာမိပါပေါ့တချို့ဆိုလို့ရှင်တော့ okay လလဲကူလေးပါမဆိုင်ရပါဆိုတော့ကို့ကောင်းဆိုင်ဟင်းကိုအလဲဒီ healthy တမဆိုတော့ကျွန်တော်ကလုံးဝ smoothie ဖြစ်တဲ့ဒီကြက်ဟင်းကားသေးဖြော်ရည်လေးနဲ့ကျွန်တော်စားလိုက်မယ် yes နော်ဖြီးပါမယ်ဖြီးပါမယ် okay ဒီမှတ်ကမှတ်တိုင်စကားမတင်ခင်မှာတဲ့ဖန်နေကြားထဲမှာပြန့်တဲ့စကားသတင်းစကားတစ်ခုရှိရဲ့တဲ့
မှတ်တိုင်အတွက် family show မလုပ်ပေးဘူး fan မဖြစ်ဘူးလို့ခံစားရတယ်လို့အာပြောကြတယ်တွေးကြတယ်တဲ့ family show မလုပ်ပေးတဲ့ပေါ့ကိုမင်းခန့်ရဲ့ထင်မြင်ချက်ကဘလို့ဖြစ်မလဲတဲ့မှတ်တိုင်ကွာကျွန်တော်တို့ကျယ်တုံးကကြောင့်ကျွန်တော် family show ကြီးကျွန်တော်လုပ်ပေးရအကိုမှတ်တိုင်မှာ family show မလုပ်ပေးတဲ့အခါကျတော့ဒီကိုယ့်ရဲ့ရင်နှီးခံစားချက်ပြီးတော့ဖြစ်မှာအန်တာတိန်မင်းကိုပြောချင်တာပေါ့ဘာပြောချင်တာဒီအန်တာတိန်မင်းကမကောင်းဘူးဘာဖြစ်တယ်ညာပြောအဲ့လိုပြောချင်တာလားဘယ်လိုပြောချင်တာတော့အဲ့ဒါပြေးပါတော့ဘယ်လိုပြေးရမလဲစောက်လိုက်တော့တောက်လိုက်တော့စောက်လိုက်ကြမလားတောက်လိုက်တော့တဆုံးပေါ့တဆုံးပေါ့တောက်လိုက်ပြီနော်မကျင်တဲ့ဆက်တွေပေါ့ကောင်းတယ်ကောင်းတယ်ကောင်းတော့ဒီပါဘယ်နန်းကြည့်မယ်နော်အနောက်ကနေတောက်ချင်မှာမဟုတ်ဘူးโอเคကောင်းတယ်ဟုတ်ပါပါလေကိုရွှေပေးမယ်နော်ဗီတာမင်းကိုရွှေပေးပါအရင်ဆုံးโอเคနော်ကျက်သေးဖြော်ရည်လေးအော်ကျက်တယ်အသေးမို့လို့အသေးလေးပြီးရတယ်နော်ကိုညီတယ်မို့လို့ကိုညီတယ်မို့လို့โอเคဒီတော့အမီကမအော်ဆန်လာဖြစ်တယ်လို့ပဲရေချိုးရင်မင်းနဲ့ဆက်လောက်ကြာတယ်လို့သိရတယ်ရေချိုးခန်းထဲမှာဘာလို့အကြာကြီးရေချိုးနေရလဲမဖြစ်နိုင်ဘူးជីတွန်းတာជីတွန်းတာမင်းနဲ့ဆက်ကြာရဲ့အဲ့လိုជីတွန်းတာရဲရဲတူပြီးဆက်လာမှာဒါမဖြစ်နိုင်ဘူးជីတွန်းတာလေဘာလဲမင်းရေချိုးပြီးတော့တစ်ခွက်လောက်ကြာရတော့ဒါတော်တော်လေးအနာသားလည်းပဲတစ်ခွက်ကြောင်းနေပြီနော်မင်းနဲ့ဆက်လောက်ကြာရတော့နော်မဟုတ်လူတယောက်ရဲ့အနာယူရတဲ့အချိန်ရေချိုးရတဲ့အချိန်ပဲအဲ့ရေချိုးရတဲ့ဘဝကြောင်းရတဲ့အချိန်အဲ့ရပါတော့နိုင်ပါအဲ့ရပါမအဲ့ရတယ်ဟုတ်လားဒါသူကစိတ်တယ်ဒီစကန်ထဲမှာအနာယူနေဆိုတာတော့ဒါတူပဲပြည်လို့ကြာလေជីတွန်းတာជីတွန်းနေဘာမှမလုပ်ဘူးဟာမဖြစ်နိုင်ဘူးဒါជីတွန်းတာជីတွန်းနေရလို့ပြပြလေးမှန်ပါပြီជីတွန်းနေဟုတ်ပါပြီဆိုကျွန်တော်ဆိုမေးကိုရေးပေးပါအဲကောင်းတာရေးပေးနော်ပဇွန်ငရုတ်ပြီးဖြော်ရေးဒါတော့အေးစေးစားလိုက်တော့မင်းစာမင်းမင်းနဲ့တော့မင်းနဲ့တော့ယူတဲ့နည်းနည်းလေးပဲပါလားအဲ့ဒါပါအများကြီးပဲအများကြီးပဲထင်ကလော်အော်ဒီနဲ့လားမသိဘူးလောက်ထားတယ် PM 5တဲ့ support အားလုံးနေရဆိုတော့တဲ့အကူအားတဲ့ LGBTQ+++ လာတဲ့ခင်ဗျာလား support လုပ်နေကျွန်တော်တို့ဒီ entertainment လောက်ရရွေးချက်ကကြောင့်ကျွန်တော်တို့ကဒီ society တခုအာဘယ်လိုပြောလဲ narrow ဖြစ်တဲ့နေပြီးတော့ကျွန်တော် wide ဖြစ်တော့ကျွန်တော်တို့ကအဲ့လိုရည်ရွယ်တယ်ပေါ့နော်အာပြီးတော့ international level မှာလည်းကျွန်တော်တို့ပေါက်နေတာဆိုတော့ကျွန်တော်တို့မြန်မာနိုင်ငံသူတွေလည်းဒီလိုမျိုး creative ဖြစ်အောင်ကျွန်တော်လုပ်နိုင်တယ်ဆိုရဲရည်ရွယ်ချက်နဲ့ကျွန်တော်တို့ဒီ entertainment ကိုကျွန်တော်ထောင်ခဲ့တာပေါ့ဆိုတော့ BL ကို support လုပ်တဲ့ LGBT လာဆိုတော့အာစားလိုက်လေတမန်စားလိုက်ပြီစားလိုက်ဆိုခဲ့တာရှင်းရှင်းလေးပြီဟုတ်မဟုတ်မဟုတ်ဘူးလို့လည်းပြောချင်တယ်ဟုတ်တယ်လို့လည်းပြောချင်တယ်ပေါ့နော်ဟုတ်ဒီလိုပါပဲစားလိုက်တာခဏလေးနော်ဟင်းညဒီနေ့ရဲတက်လာโอเคงั้นจะมีมั้ยเนาะอะเทพเผ่อยีเลยเนาะ Entertainment and Street Heart ဆိုတော့อะเทพလေးอะเทพเผ่อยีเนี่ยสาเอาเนาะอ๋อโอเค Are you straight gay or bi เนี่ย straight ล่ะ gay ล่ะ bi ล่ะเนี่ยကန်နေရမ်တော့နခါရှိပြီနော်စားတော့မလို့လားမဖြေတော့ဘူးဖြေရောဟာဖြေရောလို့ဝင်လို့ဒီရောအမ်တော့ straight ဒီ have the fist ကောင်းလေချိုးလားချိုးတယ်ကြိုက်တယ်ချိုးတယ်ကြိုက်တယ်โอเคဆိုစားမယ်နော်ဒီလိုမေးမယ်ဟုတ်ပြီမလားလောကမှာဖြည်သေးတယ်နော်ကိုချင်းတွေရောဖြည်တာတခုဖြည်တာနော်တခုဖြည်တာတခုဖြည်တာဒါကျွန်တော်လည်းရင်းရွေးတော့ဟောဒါပေါ့ဟုတ်ပါတော့ဒိန်ကျင်တော့ပို့လားပို့မြေလုံးလေးอ่ะလာနော်မဲမဲစားကြည့်ပါလားနော်စားဦးလေးရှိရရှိုးရဲနေရတော့ဒိန်ကျင်လေးနဲ့စိန်ထားဆိုမေးပြီနော်ဗီတာမင်းကို
ရန်ကြိုက်လို့ပါဆိုပြီးတော့နှောက်ရတဲ့သူတယောက်ရှိတယ်သတင်းကြမိတယ်တဲ့အဲ့တဲ့ရင်အမှန်ပဲလားပြီးတော့သူကဘယ်လိုလဲဘိုးလေးကျွန်တော်ဝဲပိုးလေးကိုကြည့်လိုက်ပါဘိုးလေးကိုကြည့်လိုက်ပါဘာပြီလေးနဲ့အာဘာပြမနအာယူချာမယ်ရှူလာကောင်းနေရောဟာလာအော်ကြိုက်ပါစားဘူးလားဝါဘိုးကြော်တော့စားဘူးလေဟာလာစားတာအစိမ့်နဲ့တူတယ်ဟုတ်တယ်အစိမ့်နဲ့တူတယ်ကောင်းနေရောဟာလာဘလို့ရတာရှိရတော့တကယ်ကောင်းတာထက်စားမယ်နော်ပြေးပြမှာပါ။ပါရနော်။မြေပြေးတင်လို့ဒါလိုမျိုး။လေအောင်။ကောင်းတယ်။ဟာโอเค။ဆောကျွန်တော်ပြေးမဲ့ဥစ္စာတစ်ခုလား။ဆာရှိပြီလား။အစာရွေးမယ်အစာရွေးမယ်။အကြောင်းမို့မေခွန်းရင်ဖတ်တာ။ဟာမေခွန်းရင်ဖတ်တာ။ Fish smoothie တောင်းမယ်။ဟာဖတ်တယ်။ရှည်ဆုံးမှာ။မတ်တိုင်လွယ်လွယ်လေးပါလွယ်လွယ်လေးဒီဖြည်းဖြည်းလိုက်ရင်မေ့ပြတ်တော့မတ်တိုင်စကားနဲ့တဲ့ကျေစကားတခုခုယူရမယ်ဆိုရင်ဘယ်သူ့ကိုယူမလဲဘယ်ကောက်ယူမလဲအတိပတိပြေလို့မရဘူးလားမရဘူးမတ်တိုင်နဲ့ကျေတခုပဲယူရမယ်ကျွန်တော်ပြောမယ်ဆိုလို့ရလို့ချင်းကျွန်တော် contribution ဒီပို့ပါတာပေါ့နော်ဆိုတော့ပို့ပါတာကြောင့်နှစ်ခုစလုံးမှာတော့အမျက်မြတတာကျွန်တော်ပို့ပါတယ်ပေါ့ဆိုတော့ဒါပေမဲ့ကျွန်တော် contribution ပို့ပါတာတော့အမှတ်တိုင်မှာကျွန်တော်ပို့ပါတာပေါ့နော်ဆိုတော့ကျွန်တော်တကယ်ဝင်လုပ်ခဲ့တဲ့တော့ဒီအမှတ်တိုင်ပေါ့လို့ကြောင့်မလို့မဟုတ်ဘူးနော်ဒါပေမဲ့ကျွန်တော် contribution ဒီကျွန်တော်ကအမှတ်တိုင်မှာပို့ပြီးတော့ဖြစ်တာပေါ့နော်ဘာလို့ဆိုတော့အရှိနှစ်ကားလုံးနေကျွန်တော်က HRM ယူတာပေါ့ဒီ Flint Industry တဲမှာကျွန်တော်ဒီလုံးဝအသစ်ပေါ့အတင်းနဲ့ကျွန်တော် create လုပ်ရတဲ့အခါကျတော့ကျွန်တော်ကဒီအမှတ်တိုင်ကိုရွှေ့ရပါတော့ဒါကျန်မကောင်းဘူးပြောတော့ကျဲသေးလဲကျွန်တော်အရန်ပြင်မင်းခဲ့တယ်ဆိုတော့အရန်လည်းကြိုးစားလုပ်ခဲ့တယ်ပေါ့ဆိုတော့အဲ့တော့အရန်လည်းကြိုက်တယ်ပေါ့နော်ဆိုတော့ကျဲရလူကြီးကျွန်တော်တတ်တော့မှာရှင်းတယ်ဒီရောကတိရထောင်ပြနေပါတယ်အာ okay တတ်တော့မှာ okay နောက်လာလို့ရှင်ကျွန်တော်အကိုကြိုက်တာလို့ကျွန်တော်လည်းကျွန်တော်ကြိုက်တာလုံးမယ်ကျွန်တော်ဟောဘူးเนาะနေနေစကားနှကားလုံးတည်ကျွန်တော်ကောင်းတယ်ပေါ့เนาะဆိုတော့ဒီမှတ်တမ်းအောင်မြင်ခြင်းတည်လဲကျွန်တော်တို့အရှိနေပြီးတော့ဒီစကားတွေက support ပေးလို့ဒါတင်ဒီကောင်ကလူတီပို့များသွားတယ်လို့ကျွန်တော်ခံစားရတယ်ပေါ့ဆိုတော့ကျွန်တော် contribution အကုန်လုံးမှာပါရတဲ့အဲ့ဒါပေမဲ့ပို့ပြီးတော့ပါတာကျွန်တော် Asian ရသွားရတဲ့မှတ်တမ်းမှာ contribution ပို့ပြီးပါတဲ့အတွက်ကျွန်တော်မှတ်တမ်းစကားပို့ပြီးအားရတယ်ပေါ့ဆိုတော့အဲ့လိုမျိုးအဲ့ဒါဆိုဒီနှစ်ယောက်လုံးတည်လုံးဝအတစ်ကနေကျွန်တော် 0 ကနေပြီးတော့ minus ပြနေရတာနေကျွန်တော်ဒီ95အထိကျွန်တော်အဲ့လိုမျိုး level 10ခေါ်လာဆိုတော့လေအရင်လည်းမျိုးကျွန်တော်စမေတမွေးဖြူသွားတယ်ပေါ့ဆာမတ်တိုင်ပို့ရအာရရပေါ့နော်အာရရပေါ့ပို့ကြိုက်တယ်ဆိုတော့ပို့ပြီးအာရရတယ်အဲ့လိုကြိုက်တဲ့ဘက်ကိုပြောတာပေါ့ဒီပစုံရုပ်ဒီနော်ကျွန်တော်တို့မျက်နှာလေးကြည့်ကြည့်ပါကျွန်တော်ကူရီရဲ့မျက်နှာအာကျွန်တော်ရေခိုင်တော့အာစားနိုင်တော့အာရမ်းဆက်တယ်ရမ်းဆက်တယ်ဆိုတော့အဲ့လိုမျိုး okay ကိုကောင်းဆိုင်ရတဲ့အသားရည်ကိုတိတ်ပြီးမထိန်သိမ်းဘူးဖြစ်ဘူးလို့သိရတယ်ပေါ့နော် moisturizer လိုက်ပဲလိမ့်ငယ်လို့လည်းသိရတယ်တဲ့moisturizer ကိုပုံမှန်လင်းလို့ဒီအသားရည်ဖြစ်လာတာလားတဲ့ဆိုရင်ဒီမှာအရန်ချောရယ်ပေါ့နော်အရန်ချောရယ်ခါကျဒီ moisturizer လင်းလို့အဲ့လိုမျိုးဖြစ်လာတာလားပေါ့ဟုတ်ပါတယ်ပုံပါကျွန်တော်တိတ်ပြီးတော့အဲ့လို skin care တိတ်ပြီးတော့ထွေထူးလည်းမတော့ဘူးဆိုတော့ moisturizer တစ်ခုပဲစိုးစိုးမြင်းမြင်းတော့ဒါပေမဲ့အခုနောက်ပိုင်းမှာကိုယ်ကျင်ကစားရလို့မဟုတ်လားမလဲရေတက်တွေခန့်ချောက်တာများပြီးတော့အရင်မတိုင်ခင်အုံမင်းတော့မှာလို့ကြောက်နေပိုင်းထိုင်နော်ဘာတော့ချင်းလဲအစားချင်းလဲကြည့်လိုက်မယ်နော် fish eye နေလဲလာနော်စားလိုက်ပါရော့ဒါပဲတက်တယ်လို့ဖြစ်သွားလားပြီးပြီနော်ပြီးပြီနော်ဗီဒါမင်းကအင်တာဗျူးတစ်ခုမှာ LGBT လားဆိုရယ်မိကွန်ရှောင်ပြေးသွားတယ်တဲ့အဲ့တော့တဲ့လက်ရှိချစ်သူကကောင်းလေးလားကောင်းမလေးလားစင်ကယ်ပါဆိုမှာမဖြစ်နိုင်လားစင်ကယ်လို့ဩရုံနော်မရှိဘူးရုံဒါလိမ့်နေတယ်လို့ပေါ့နေတော့ရုံနော်မဖြစ်နိုင်ဘူးဒါတော့ကျွန်တော်ကြောင်းသွားတာတွေလည်းသူလာတာလိမ့်နေရတာဒါမိဘရိုးရခရော့တယ်ဆိုပြီးတော့အဲ့လိုမျိုးတင်ထားရပုံသာဒါဖြစ်စင်ကယ်ပါရှာပေးကြပါကျွန်တော်ဒီစားတရင်တိကြရဟာနော်ခိုင်နေတဲ့ခိုင်လုံးနဲ့ရက်ကွက်ကနေတရင်တိကြရတာနော်လိမ့်နေရနော်လိမ့်စရာလားနော်ပရိသတ်တွေချင်းမလိမ့်ဘူးစင်ကယ်โอเคဆိုတော့မိကုံမင်းကြီးကျွန်တော်မိကုံမင်းကြီးရွေးရမှာဆိုတော့ဆက်ကြည့်ပြီးပါပြီနော်ခုခုကမလုပ်ပါတိုင်းငါသီးဖြော်ရေ
တင်းကားဒီဖြော်ကြီးတဲ့ဒါလည်းကျွန်တော်ချက်မှရေးစာကြီးစာကြီးအရန်လိုတယ်ဒီမေကုံးအကိုရေโอเคမေကုံးကတဲဆိုရင်မတတ်နဲ့နော်ပတ်စံနဲ့ချစ်သူဘယ်သူ့ကိုရွေးမလဲပတ်စံဆိုတော့လိုအပ်လို့တာပေါ့နော်ဆိုတော့ပတ်စံနဲ့ချစ်သူဘယ်ရရတာလဲဆိုတော့အကယ်ချစ်သူပတ်စံပတ်စံဆိုတော့ဘာမှအရေးပါတော့ကျွန်တော်တို့တဲ့ကိုပြန်မှထမင်းတောက်ရရဆိုတော့မရှိတော့တော့လို့ထင်တယ်နော်အဲ့လိုမျိုးဆိုတော့အာပတ်စံတော့ကျွန်တော်ခြာနိုင်တယ်ဗျာဆိုတော့အဲ့တော့ပတ်စံကျွန်တော်ဘယ်ချိန်ဆိုကျွန်တော်ခြာနိုင်တယ်ဆိုတော့ချစ်သူပဲရွေးရတယ်။တိန်နေဆိုချစ်ကန်ကောင်းတယ်ပါတော့နော်ချစ်ကန်နဲ့ပြောတော့ No ကောင်းလိုက်တာဒီရေးစားလေးရတယ်။ဆိုတော့ကိုကောင်းဆိုင်ကြီးကိုဗာပေးရမလဲဆိုတော့ fish eye ကျွန်တော်စောနာငါးမျက်လုံးကြော်ကြိုက်တယ်ဟာနော်တမ်ပူရာလေးကြော်ရတယ်ဖြည့်ပါဗောဘာဖြည့်အားသူဖြည့်ခြင်းဟာသူဖြည့်ခြင်းဟာလို့မျိုးโอเคတက်ချာတက်ချာတော့စားမယ်ထင်ပါတယ်ဟင်းဆိုကိုယ့်ရဲ့ fan တဲကတယောက်နေဒိတ်ဘူးလားတဲ့ဒိတ်ဘူးတဲ့သူရဲ့နာမည်ပြောပြပါတဲ့နေနော်နေနော်ဟင်းဟင်းတယောက်ထဲတော့မဒိတ်ဘူးလေအများကြီးနဲ့ဒိတ်ဘူးအာကျုံးလိုက်ဟိုအဲ့လိုကိုတနေရာတောင်းမယ်ဆိုရင်တို့ကမေးရလေဒါမေးလေးတော့ပြောသင့်ပြီဒါဘယ်သူလဲဆိုလေအများကြီးပဲလေ No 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 အဲ့လို friend date မဟုတ်ဘူးဒါ the relationship date ကိုပြောတာအဲ့လိုတော့မရှိဘူးလေ fan တရား fan တရားတောင်းမှ date မလုပ်ဘူးအဲ့လိုပြော date မလုပ်ဘူးဟုတ်ဆိုရင်ချစ်သူကတခြား fan တရားမဟုတ်ဘူးပေါ့ fan မဖြစ်ဘဲနဲ့ချစ်သူဖြစ်သွားအဲ့လိုလားချစ်သူကလည်းမရှိဘူးလေဒီကသားလေးကဟုတ်ဒီကြောင့်ချစ်သူကမရှိဘူးလေဒီကြောင့်တောင်းလဲချစ်သူမရှိပါဘူးဆိုမယုံကြဘူးကျွန်တော်နည်းနည်းလေးစီရလုံးဝမတိကြကြအောင်စားရမှာနော်ခါဆိုစားခိုင်းတော့မှာနော်အမ်မလို့ခြင်းဘူးလားမရှိပါဘူးလို့ကြာရတာဟုတ်ကြာတာနေကြခဲ့တယ် Okay ဟုတ်ပြီစာသူ့မိကုံးလေးပြီးပါတော့မရှိတယ်စွန့်တော့ဘာယူပြီးရတယ်ဒီဘက်မှာသူငွေယူတီတို့ဘာလို့ရှိရလဲဖစ်စမူတီလားဖစ်စမူတီစမူတီဆိုတိတ်တိုက်တာ Okay စားမယ်နော်ဘာဖြစ်လဲ။အော်ဒါပဲ။ဒါပဲမိလိုက်ပါ။ဘာငားလဲ။ချောကလက်ရောင်လေးပေါ့။ဒါဘာငားလဲ။ဘာတူတန်ငားဖြစ်နေ။ဟုတ်လား။ဟုတ်တယ်။ဟုတ်မယ်ထင်တယ်။ညိုလေးဖြစ်နေ။ကြိုက်လား။မွေးနေပါလား။ကြိုက်လား။သူငားကြိုက်တယ်။ကြိုက်။ကြိုက်လို့ရလေးပဲမိလိုက်တာ။ဒါမင်းမျက်နှာလေးကအခုလိုဆွတ်ဆွတ်ပြည်ပြည်နဲ့လှနေအောင်လှုပ်ဖြစ်တဲ့ secret ကိုပြောမလား။ဒါမှမဟုတ်စားမလား။ကျွန်တော်မျက်နာကကျွန်တော်လည်းအများကြီး skin care မလုပ်ဖြစ်ဘူးအရန်ပြင်းတဲ့ထဲမှာပါတယ်ခုလိုမျိုးရိုက်ကူးရေးပြီးလို့ရှိရင်ဆိုအိမ်ပြန်ပြီးဆိုလို့ရှိရင်ကျွန်တော် makeup ဖြတ်ပြီးရင် vitamin E ပါတဲ့ moisturizer လေးပါလေးတော့လိမ့်ဖြစ်တယ်အဲ့လောက်ပဲပေါ့နော်မျက်နာတုန်နာလေးပြီး moisturizer vitamin E ပါတဲ့ moisturizer လိမ့်ပြီးလို့ရှိရင်ကျွန်တော်အိပ်လိုက်တာပဲကျွန်တော်အများကြီး skin care မလုပ်ဖြစ်ဘူးစားကြမလို့တော့ဘူးနော်ဒီနာမည်နော် Okay စားကျွန်တော် Okay Facebook ဒီပဲစားလို့စားမယ်ဒီကไอ้ช็อกโกแลตก็ไปจ้ะจนช็อกโกแลตไม่ซาวนะจนอโชไม่แจกช็อกโกแลตดิขึ้นเนี่ยล่ะไม่ดีโอเคๆๆแล้วอธิบดีแลมาถักกับซาแลนโตโกเรอาร์ดไรเดอร์นี่เนี่ยลุกขึ้นมามาเลยลุกคันซาอ่ะล่ะบาจอกมาเลยลุกคันซาอ่ะเนี่ยบดุโทษอ่ะเลยမြေကုန်းနေရာเนาะကျွန်တော်တက်နေတယ်လို့ခံစားရတယ်ဆိုတော့ကျွန်တော်ကဒီအနုပညာဆိုလို့လည်းအနုပညာရှင်လို့လည်းမပြောချင်ဘူးเนาะဆိုတော့ဒီကောင်တွေကိုကျွန်တော်တို့စပြီးတော့ရိုက်မယ်ဆိုရင်အပဲကိုလုတ်တဲ့အရာကိုအာနောင်တမယားချေးဆိုပြီးကျွန်တော်တို့စလုပ်တယ်ပေါ့ကျွန်တော်နဲ့အာဆိုတော့အာအဲ့ဒီမှာလည်းကျွန်တော် contribute လုပ်တယ်ပေါ့เนาะဆိုတော့ဒါပေမဲ့ကျွန်တော် activity လမ်းမထက်ကသည်အာကျွန်တော်လည်းအစလုပ်တာဆိုတော့ကျွန်တော်လည်းအာစန်တော်ဝါ6ဝါရဲ့လမ်းတစ်ခုပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်နေတာအာဆိုတော့သူတို့ art writing လုပ်ခဲ့တဲ့အချိန်မှာကြတော့လေသူတို့ဒီအာအသစ်တင်မဟုတ်ဘူးပေါ့နော်ဆိုတော့အာအရင်လဲကျွန်တော် contribute လုပ်စရာလည်းမသိမလို့ဆိုတော့ဒါပေမဲ့အာတချို့ပါဝင်သင်းတလောက်ပဲကျွန်တော်ပါဝင်တာပေါ့ဆိုတော့ presentation ကျွန်တော်ဘယ်လိုသွားမလဲအာသူတို့ဘယ်လိုလုပ်မလဲဆိုတော့ဒီစင်းနေတော့ပဲကျွန်တော်လိုက်ကြည့်ရရှေပေါ့နော်ဒီအာမှတ်တိုင်တဲ့ chair လိုမျိုးကျွန်တော်အာဒီ table reading နေ date ကျွန်တော်သိမလိုက်ဘူးပေါ့ဆိုတော့သူတို့မှာသူတို့ရဲ့ senior role တွေကျွန်တော်ရှိရဲ့ခါကျတော့သူတို့ respect ထားတယ်သူတို့ကသူတို့လိုက်တယ်ပေါ့ဆိုတော့အမှကြတော့ကျွန်တော်တို့ trader ကပို့ပြီးတော့ဥစားပေးပြီးသူတို့တွားတာပေါ့ဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့သူတို့ titan နဲ့ညှိပြီးသူတို့တွားကြတယ်ကျွန်တော်ကလိုအပ်တဲ့ presentation တွေပဲလိုက်လုပ်တယ်ပေါ့ဒါပေမဲ့နောင်တရလာဆိုတော့ကျွန်တော်နောင်တမရအောင်
ဒါသူအဲ့ဥစ္စာကိုလည်းကျွန်တော်သဘောကျတယ်ဒီအာ size ဆိုင်နဲ့တနင်္လာမင်းကျွန်တော်လုပ်တယ်ပြီးတော့ director ရဲ့နဲ့ရောပဲကျွန်တော်တို့ producer ရဲ့နဲ့ရောပဲပေါ့နော်ဆိုတော့အာ DVD လမ်းမထက်ကောင်လည်းကြိုက်တယ်ဆိုတော့ jail လည်းကြိုက်တယ်မှတ်တမ်းလည်းကြိုက်တယ်ဒါပေမဲ့ contribution အရာအကွာအနည်းအကွာအရာဆိုကျွန်တော်နည်းနည်းလေးအဲ့လိုမျိုးပူကြိုက်တယ်နည်းနည်းလေးကြိုက်တယ်အများကြီးကြိုက်တယ်ဒီလိုကွာသွားတာပေါ့နောင်တော့မရပါ Okay ကျွန်တော်လည်းဆိုကျွန်တော်မေးမယ်နော်ကိုကောင်းဆိုင်ရုံမှန်မှန်ဖြေနော်မှန်မှန်ဖြေရမှာနော်မှန်မှန်ဖြေရမှာနော်မှန်မှန်ကန်ဖြေလို့မရအောင်အဖြေရနှစ်ယောက်ဆုံးကလုံးဝမသိကြအောင်နော်အဲ့နောက်ဒီတစ်ခေါက်ဆိုရလို့မလို့လာလိမ့်ရနော် single ဆိုကျွန်တော် information တွေအတိအကျရထားတာရှိရနော်အဲ့လိုမျိုးနေအာokay hobby so entertainment ကိုတဲ့လိန်ပြီးတော့စကားပြောတဲ့အချိန်မှာလိန်ဘူးလားတဲ့ဘယ်တော့ကပြောခဲ့တာလဲတဲ့ဘာအကြောင်းတွေကိုလိန်ခဲ့တာလဲတဲ့ recently ပေါ့ဘာလိန်ခဲ့ရလဲသူတို့တွေသိရတယ်ဘာလိန်တာပြေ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 ာဘာလိန်ခဲ့ကိုကတော့မသိဘူးဘာလိန်ခဲ့လဲဘာလိန်ခဲ့လဲကိုကတော့မသိဘူးလို့အော်လိန်ဘူးပါရတယ်မျိုးလိန်ဘူးပါဘူးဘာလို့ပြောဟုတ်ဟုတ်ပဲပြောခဲ့ရဆိုတော့မလိမ့်ခဲ့ဘူးဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးတွေ okay okay မတော့ကတော့ဟုတ်မလိမ့်ဘူးပေါ့ဘာကြောင့်မလိမ့်ဘူးအကုန်ပြောပြတယ်အကုန်ပြော okay အဲ့တော့ CEO နဲ့ပြောပြီးတော့နောက်ကြလို့ရှိရင်မှတ်ထားမယ်နော် okay ဆိုတော့သူ့ကိုရေးပေးပါအောင်တခုရေးရအကုန်တော့ကမယ်ညီတော့ကမယ်ရအဆက်လေးပဲပစုံမျိုးတိဖြော်ရပစုံမျိုးတိဖြော်ရ okay ကျနော်ဘယ်နော်ဒီစီဖြစ်နေတောက်တော့တောက်မှလာစင်ဘက်တင်လာလားစင်ကယ်လို့ပြောတော့ရှစ်တူပါကိုယ်ညကြရင်ရစ်တော့မှာပဲဆိုရင်ဘက်တင်လာနေအဲ့လိုလားစင်ကယ်ပါစင်ကယ်ပါယုံမေးမယ်နော်ငယ်ငယ်ကလေးအားခလေးတုပ်ဆောင်ဖြစ်နေ90စားတားလိုက်မယ်မပောင်းဘူးလေလို့ကြားတယ်အခုရိုက်တဲ့မြတ်တိုင်ကားနဲ့90စားတားလိုက်မယ်စကားကိုဘယ်ကောက်ဘူးကြိုက်တယ်အဲ့တော့ဘယ်လိုသိရအဲ့တော့ဒီလိုပဲပေါ့အဲ့ကြောင့်ကျွန်တော်တို့ပြောတယ်ကျွန်တော်တို့ entertainment ကိုမလိမ်နဲ့အာလိမ်ရင်သိတယ်ဆိုတော့ information အသိကြရမှာဆိုအဲ့ဒါကိုပြောတာ90စားတားလိမ့်မယ်နဲ့မှတ်တိုင်မတူးလေနော်ဟိုအားကြတော့မလုံးမလုံးလို့တခုပဲဘယ်ကကြိုက်လဲမင်းတခုပဲနော်တခုပဲနော်အမေတော့ memory ကိုလုတ်ချင်တာလားကျွန်တော်တို့ ਨੇ ဆက်မလုတ်တော့လားအာမတိုင်ကိုကြိုက်တာဗောကိုကောင်းအဲ့ဒါကြိုက်ပါရဲ့ကိုစေတာဒါလိုက်မယ်လေကြိုက်ဘယ်ဟာကိုပူကြိုက်တာလဲโอเคဒါမနော်တယောက်ကမျက်နှာနေရဲနော်တောက်တာဒါကြီးစားမှာလားမတိုင်ကိုပူကြိုက်ပါရဲ့โอเคแม่ตันโมจ่ายบาร์เลยโอเคหลบบ่าวจนเอาแต่ตะคู่ยีไปบ่าวซ่าเล่นน่ะดิซ่าก้องน่ะดิแล้วไม่ป่าวเนาะถูกป่ะก้องมาเลยตอกลูกก้องฉันน่ะเจ๊งงาที่เผ่อยู่เว้ยตอกมีกูเนี่ยแทกเนี่ยวะดิแท้มาจ้ะอ่ะนั่นๆตีรอเมหมูดาพี่เมกวนยังลွယ်พี่วีดาเมกวนแมอัลไรเตอร์ลุกขึ้นเด้ BN1 ช็อตเด้อ่ะเด้อใจซ้องสักกาบ่าผิดมะအဲဆန္ဒကျွန်တော်လည်းချိန်မောင်းနေကြဆက်ကျွန်တော်ဘာဟုတ်ကြိုက်တယ်ပြောအောင်လို့ဆိုတော့အကြိုက်ပါတယ်အကုန်လုံးကျွန်တော်တို့ထုတ်ခဲ့တဲ့အကုန်လုံးကျွန်တော်ကြိုက်တယ်ဆိုတော့အကုန်လုံးကြိုက်ပါတယ်အကုန်လုံးကြိုက်လို့မရဘူးကြိုက်ဆုံးတစ်ခုခုပဲကြိုက်ဆုံးတစ်ခုသူတို့ကမတူဘူးလေနော်ကျွန်တော်တို့ကွန်ထရာလုပ်ထည့်တူလို့ရခုန90စားတားလိမ့်မယ်နဲ့မှတ်တိုင်နဲ့ဘာမှမဆိုင်ဘူးဒါဒါငယ်ဘွားနဲ့ဒီအခု present life နဲ့ကိုပြောတာလေအခုကျွန်တော် present life မှာအခုကတကားပဲရွေးရတာပဲရွေးရတကားရေးရမယ်ကြိုင်ငါသီးလေးရမွေးကျမကြီးကျွန်တော်အကုန်လုံးကြိုက်တယ်အကုန်လုံးကြိုက်တယ် ဒီမလာမွေးပြီးသားမွေးပြီးသားဟုတ်တယ်ဟုတ်တယ်အရေးကြီးတော့မှန်းလို့များအဲ့နောက်ကောင်းပဲဒီတော့မတိုင်ဘူးကြိုက်ပါတယ်ဒီမှာစောက်နေမယ်အလဲဆိုတော့ကျွန်တော်တို့ဒီကျဲရဲ့ဥစ္စာဒီကျွန်တော်တို့ဇလန် DVD နဲ့ကျင်နေရကြတော့တို့မှာ story line ရှိရယ်ပေါ့နော်ဆိုတော့ story line ကျွန်တော်ဒီ creative back ကိုပို့ပြီးတော့ဦးစားပေးတာဆိုတော့
จีอ่ําไตมาจ้ะเจ๊อ่ะจ้ะรอดีสตอรี่ไลน์ที่สร้างดียังจี้เลยวะเนาะสอย้ายลงเลยกาวเลยสอดีไซน์สักแก้ปะราดีเลยดูพรีเซนเทชั่นดูเลยยังหล่าของเราปะเลยได้วะสออ่ําไตมาจ้ะเราสร้างดีเลยเตีไปตัวเราว่าอะไรออกมาเราครีเอทีฟเพียๆเราเปลี่ยนปะราสอสออ่ําหมอมาเราดอดีพรีเซนเทปูไจตาสอปูพี่รออ่ะตัวเราวะเนาะสออ่ําหมอเราครีเอทีฟเพียงเราปูลงท่าสอเลยสออ่ําไตสกาวเราปูไจเจ๊อ่ะด้วยเราตัดต่อมาเลยโอเคจโนเลยเนาะโอเคติดูซ้อๆหน้าอะซะไปแล้วฟิชไอของจโนเปลี่ยนไปมั้ยครับสนอซงเมกุนบ่เนาะจโนรุสนอซงเมกุนยกตัวไปสรแล้วจโนรุกูก้านสั่งกองๆกูก้านสั่งกูก้านสั่งอ่ะก่อมาบ่เนาะสอบอลลูนแกนผิดเลยซ้อหน้าบอกว่าเลยสอหนุยเลยยกต่อมาบ่เนาะสออกูก็ไอ้อกูเลยมินดาโลมินดาผิดเนี่ยว่าสอนี่ปูได้เฉยจ้าโลจริงก็ลูรีอ่ะอย่างเนาะอตาเมียอ่ะหรืออตาใหญ่ลองนะดิโลမျိုးนี่ผิดแต่บ่นอร์มัลลูรีมาบ่สออตาใหญ่โหเลยตึกยุ้งใส่ผิดโหตีอ่ะสออะกูนีลองนะโหอตาหนีเนี่ยแม้นนะโหตินเดทโหเวชันโหอมาแย่ไม่ရှိอ่ะอกูบลูหนีถ่ายเลยถูกป่าวดาแฟนนี่เลยจนเราติชิมเนี่ยเนาะဟုတ်จนอเมียนต้องแล้วไมค์ไซท์ตาไปต้องอยู่ดิทําไมอกูนอกไปเนาะตะคูโหดูลายကျွန်တော်ရေထဲကိုဖြစ်ပြီးရဗီတာမင် A ဆိုရဲမှာ play reading လိုရှင်းလေးတော့ကျွန်တော်အမြဲတမ်းလိမ့်ပြတယ်ကျွန်တော်အပြင်သွားတဲ့ခါဘောလုံးငန်သွားတဲ့ခါမျက်နှာကိုလိမ့်ပြတယ်ပြီးရင်လက်တွေကိုလည်းလိမ့်ပြတယ်ပြီးတော့ကျွန်တော်အရင်တုန်းကဆိုရင်ကျွန်တော်မျက်နှာမှာတင်းတိတ်တွေဟိုဟုတ်ချက်မာယုတ်တွေနည်းနည်းရှိရပြဒီလိုရှင်းလေးလိမ့်ပြတဲ့ခါမှာတော့ကျွန်တော်ကရိုင်းတိတိတတာပြောင်းလိုက်လာပေါ့အခုလိုပဲပေါ့နော်မသိရင် skin care တွေသုံးတာလို့နေဒါမှမဟုတ်ကျွန်တော်ဘာမှမသုံးဘူးဟုတ်ဟုတ်โอเคဒါပဲသုံးတာဒါလေးပဲသုံးကျွန်တော်လည်းသုံးအောင်သုံးတယ်တကယ်ကောင်းတယ်ကျွန်တော်ရေထဲကိုဖြည့်ပြီးလိမ့်မယ်ဟုတ်ပါပြီကျွန်တော်တို့ချောခြင်းပေါ့ဘယ်လိုလဲနော်ဒါဒါဖန်လေးကသူ့ကိုချောရဲ့အရင်လာရလို့ဟုတ်တယ်လေဒါပဲလေဖန်လေးကအမြင်မှန်ရှိတယ်ချစ်တယ်အဲတိုင်းရောမှာတော့ပေါ့နော်ဗီတာမင်းကမန်ဒလီသားတရားဟုတ်တယ်နေဆိုရင်အရန်ပူတယ်လို့ရှားတယ်တဲ့ဘက်ကရင်တော့ကလည်းလောက်ပါတယ်နေပူထဲမှာပဲလောက်ရတယ်လို့လည်းသိရတယ်ပြင်မှာအရန်ကောင်းဟောမျက်နှာရဲ့စကင်ကအရန်ကောင်းနေတော့တဲ့မျက်နှာဘယ်လိုထိမ့်သိမ့်ဖြစ်လဲအဲ့ဒီအချက်လေးတွေကဘာဖြစ်မလဲအဲကျွန်တော်ခုနဖြေခဲ့သလိုပဲကျွန်တော်တို့မန်လီမှာအရန်ပူတယ်အရန်ပူတော့ကျွန်တော်တစ်ခါလေးတော့အလိုမျိုးမလိုအပ်ရင်တော့အပြင်မထွက်တာပေါ့နော်လိုလိုမလိုအပ်ရင်အပြင်တိတ်မထွက်ဘူးဒါပေမဲ့အပြင်ထွက်ပြီဆိုလို့ရှိရင်လည်းကျွန်တော်ပြန်ရောက်ပြီဆိုလို့ရှိရင်အဲ့လိုမျိုးလေးလောင်ပြီးတော့မဲဆက်တွေပါရင်မထွက်အောင်လို့ပေါ့နော်အဲ့လိုမျိုးဗီတာမင် E ပါတယ် moisturizer တော့တေချာသုံးဖြစ်တယ်ဘာလို့ဆိုတော့ဟိုမန်လီနေရအရန်ပြင်းတော့လေဥမာ7မိနစ်လောက်နေလောင်ပြီဆိုတာနဲ့အမဲဆက်ကတိတိတာညနာမှာထင်းတာအဲ့တော့ဗီတာမင် E ပါတယ် moisturizer ကိုတော့တေချာသုံးတယ်ဟုတ်ကဲ့ဆိုသူပြောရတယ်ဒါလေးတော့ဒါလေးတုံးကြည့်လိုက်တော့ကျွန်တော်တကယ်မတုံးမှုသေးဘူးစမ်းပြီးတုံးကြည့်ပြီမယ်ပြီးရင်ကျွန်တော် review ပြန်ရေးပြီမယ် Okay ဆိုကျွန်တော်နောက်ဆုံးမေကွန်နောက်ဆုံးမေကွန်ကအရန်ဟိုလွယ်အရန်လွယ်တဲ့မေကွန်ဆိုတော့ဟိုပါပေါ့နော်သူအရန်တောက်ချင်နေတဲ့အကျိုးရမှာပေါ့ကြက်အသေးဖြော်ရေးလွယ်ဆိုဘယ် Okay Trust Entertainment ကနေပြီးတော့မွေးထုတ်ထားတဲ့ตาตมี4รอบแท้อ่ะนี่ပြီးတော့ตา4รอบ6รอบป่ะเนาะ6รอบแท้อ่ะนี่ပြီးတော့อัจฉิสงเดียวเปลี่ยนลงมาเลยเนาะโหเนี่ยแบบบดุมาไม่ใช่ผู้จนตัวลงเปลี่ยนมั้ยลูกเปลี่ยนมั้ยตัดตาลงเปลี่ยนมั้ยบดุมาไม่ใช่ผู้สาเลยอะกองลงแม่ๆตัดตาไปจนตั๋วได้ป่ะเนาะสรเอาจนคอนทริบิวต์ลงแค่อย่างไอ้กองลงที่ตัวรีเฟรชเปลี่ยนลงได้สรตัวรูคาแรคเตอร์วนอย่างจนอ่ะที่ไดเรคติ้งลงไปในปုံสันမျိုးตะคู่เว้ยจนลงได้ป่ะจนเนี่ยหาที่จนเราที่ย้ายกูยมาจนไดเรคเตอร์อุส่งมีจนตั๋วได้ป่ะสรပြီးတော့ကျွန်တော်ကစောစောကကျွန်တော်ပြောသလိုပဲကျွန်တော်ကတီတယ်ပြီးတော့လို့ရှိလို့ချင်းစကားသိမ့်မပြောဘူးဆိုတော့အလုပ်ကိုအလုပ်လုပ်လုပ်တယ်ဆိုတော့လေနည်းနည်းလေးအဲ့လိုဒီဒီကြကြသွားတဲ့ခါကျတော့တချို့ကြတော့မုံကြတာရှိမှာပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတော့ကျွန်တော်ဘယ်သူမှပိုလည်းမရှိသလိုဘယ်သူမှလည်းပိုမမုံဆိုတော့ဒီတိုင်းပဲအဲ့ဒီနည်းဘေးကွန်က YB ပြေခိုင်းတာမို့ချစ်စုံတယောက်ကိုရေးခိုင်းတယ်အဲ့တော့တယောက်ကိုရေးပါလားစားပါလားတောက်ပါလားတောက်ပါလားตัดต่อมาจนม้วนน่ะเว้ยงาเลยอ่ะถอดเลยมานัดซ้อมเลยดีเจมูมอ๋อโอเคเจซุมยายเต็มมาแล้วเราโกก้าวสายในโกเปตามินဖြစ်ပါတယ်ကျွန်တော်အခုအပီဆိုဒ်ကိုဆွမ်းစားပေးထားတာပရီရီဒန်းမှာဖြစ်ပါတယ်ကျွန်တော်နောက်ထပ်တစ်ပတ်တွေမှာလည်းကျွန်တော်ဒီလိုပြောရှင်းစရာကောင်းနေတဲ့ခင်းနေတဲ့အတူပြန်လာခဲ့ပါမယ်ဆက်လက်ဆက်မှကြည့်ရှုပေးကြပါအောင်လို့ကျွန်တော်ဖိတ်ခေါ်ပါရစေခင်ဗျာအခုတော့ bye bye